တယောင်းချာတိတ်ပါလားချာတိတ်မင်းဦးကိုတိတ်လားတိတ်ပါလားရပါလေတန်ဦးညချာတိတ်ကခက်စိမ့်သိမ့်မဲ့နေတော့လဲဝေးဝေးကသာလွမ်းနေပါမယ်ပန်းနေလေကဥယျာဉ်မှုတော့မောင်ရင်ငတိမိုက်ကန်းတယ်လို့မပြောလိုက်ပါနဲ့ချီအဲ့ဒါဘာလို့လဲဘာမှလောက်တာမဟုတ်တီဗီမဝင်နိုင်လို့စလောင်းကိုခိုးကြည့်နေတာဟင်ဟောအဲ့စလောင်းကကြည့်မရတော့ဘူးဘာဖြစ်လို့နာဂစ်တီဗီရွက်သွားပြီဘယ်လိုကြီးတော့ဝါရှာဟင်အဲ့လိုရတာဗာနဲ့တူလဲဘို့တူတောက်ပတ်ဟဲ့ဟယ်လိုဒီမလေးပါလေမိုက်တယ်ကွာပြီးကိုစီကိုစာလီကိုချစ်လိုက်ပါဟာနည်းနည်းတော့ချစ်ပါဟောင်းချက်မှာလဲရောက်ကြည့်ဦးလားခေါင်းနဲ့အစားကြီးတဲ့လေးလေးတဲ့ဘိုက်ကူတယ်တဲ့ယူဘူးလို့လားဟုတ်တယ်ဆောင်ကြတော့နှစ်ယောက်နည်းမေးမလို့ယူရမှာဒီမလေးဟာလေကိုရုပ်ကိုကြည့်ဗာနဲ့တူနာဘူးနဲ့နာဘူးဟာဘာဖြစ်လဲနာဘူးနဲ့တူနာဘူးဟုတ်တယ်ငါ့ကိုနာဘူးလို့ပြောအောင်နင်တို့ပါမှာဘာဖြစ်လို့လသာလူးလဲဟောဒါတော့လှချင်လို့ပြပါအေးနင်တို့လှချင်လို့လူးတယ်လို့ငါတို့လည်းရချင်လို့ဘူးတာပေါ့ဟာဒါမလို့နဲ့တော့မန္တလေးသားရဲ့နော်ဆွဲစီးလိုက်မယ်နော်နင်ဟိုဆွဲပြလာမယ်ရုပ်ကောမချုံချဲတဲ့မချုံမချင်းမချုံမချင်းတော့ခရီးကကိုရင်ကမင်းတို့လိုအပြိုမြင်တော့လိုချင်တာပေါ့ချီဟောဟောလိုက်အစ်စင်းပဲတော်ပါရှင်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 နဲ့ဇောကညာခင်မင်းမောက်ပေါ်လောမာချင်လို့လိုက်တိတ်ပါရှင်တိတ်ပါရှင်တိတ်ပါရှင်နဲ့အနိတ်ကညာခင်းမောင်အိတ်ဖို့အတွက်အိယာပြေးလိုက်စမ်းမအိယာနာရောက်လာပြီအိယာနာရောက်လာပြီဒိန်းတော်တို့ကလူလိုကြံလို့ရအရာမရရင်ခွေးကျင်ခွေးကျင်ကြံမယ်ခွေးကျင်ခွေးကျင်ဘာလို့ကြံတာလဲဘူတို့တောက်ပတ်ကိုကြံငါတော့ငါတော့ကာလာနာကာလာနာအေးကာလာနာကာလာနာနဲ့ညာချမ်းအခါမှာကိုရင်းတော်ရဲ့ကျမချမ်းလို့လာစမ်းမှာဆိုရင်လုံးဝပဲလုံးဝပဲအာဘာဆက်ပါ့ဘာဆိုင်ဖြစ်ဖြစ်ကိုရင်းကစိုက်တော့လာဘူးလားစိုက်တော့မှာဖြစ်ဆက်လိုက်မှာဆက်လိုက်ဟာတကယ်ဆက်လိုက်မှာဟုတ်တိတ်ချင်းစိုးတိတ်ချင်းစိုးတိတ်ချင်းစိုးအေးတိတ်ချင်းစိုးတိတ်ချင်းစိုးနဲ့ပွေခင်းမညိုပဲမနှက်ပြန်နေကင်းမှာနင့်ကိုမပေမချင်းဖူလေးလေအဲ့ဒါဖူလေးလေဖူလေးလေအဲ့ဒါကိုရင်းတော့ချစ်စနိုးကိုမလုပ်ပါနဲ့ဗျာမလုပ်ပါနဲ့မာလဲချစ်စနိုးကိုမလုပ်ဘူးမင်းလည်းငါ့ကိုမလုပ်ပါနဲ့တော့ကွာငါမှရှေ့ကသမင်းတော့ပဲမြင်တယ်နောက်ကဝရင်းတော့ကိုမတွေ့လိုက်ဘူးကဲဆိုလူရှင်တော်ဆိုတာအစိုးတော်တွေတက်လာရင်ကျွန်တော်တို့ကအငိမ့်ကြတာမဟုတ်ဘူးအငိမ့်မင်းသမီးတယောက်နဲ့လူရှင်တော်တွေပြတ်တယ်ဆိုတာဒီမင်းသမီးပြီးရင်ပြီးရောဟုတ်တယ်ဒါကျွန်တော်တို့ကတောင်ရှင်ဝစ်လိုက်ရင်ဒါအငိမ့်လိုပဲဟုတ်တယ်ကျွန်တော်တို့ကတဲ့အချိန်ကတနေ့ကိုအငိမ့်အဖွဲအဖွဲတွေ300ကတလောက်ကိုပြင်မှန်းမှာဟုတ်ပါလေနော်လူရှင်တော်ဆိုတာဒီလိုအစိုးတော်လေးထွက်မှာပြက်လုံးပြက်တာအေးလေအဲ့တော့အစိုးတော်ကတချင်းမဆိုရလေလူရှင်တော်ထွက်လာရင်မတူသလိုမတန်သလိုနဲ့ပဲများနေအေးအစိုးတော်ကအဲ့ဒါကြောင့်ကြည့်မရဘာပြောလဲပဲများနေလို့ပြောတာပဲများဟုတ်တယ်ပဲများရင်ရှင်မှာစက်မိုက်နဲ့တွားရော